င်္ဂလာပါရှင်။ဒီနေ့မီဒီယာကွန်ရဲ့ Nova Media Group ရဲ့ podcast အစီအစဉ်ကနေကြည့်ဆိုပါတယ်။ဒီအစီအစဉ်ကတော့တိုင်းဒေသတွေထဲကဖြစ်ပျက်တည်နေဆက်ဆက်တဲ့သတင်းတွေကိုစူးစီးတင်ဆက်ပေးနေတာဖြစ်ပါတယ်။ Nova Media Group ရဲ့ podcast ဆိုလင်ချက်တို့တရေနာစီနေတလို့ကြောင်းလုံးလုံးချားပြီးအစဉ်ပြေတဲ့အချိန်မှမှနားထောင်ရင်လေးရပါတယ်။ကျွန်မကနေပါဒီနေ့မှတင်ဆက်ပေးမယ့်တင်ပြရတော့စစ်တောင်စစ်တပ်ကဘူဂျီတယောက်နဲ့တတားလေးယောက်ဟာလက်နက်ခဲယမ်းတွေနဲ့အကျူ KNU နဲ့လာရောက်ပူးပေါင်းခဲ့ပါတယ်။ရှမ်းပြည်နယ်မြောက်ပိုင်းမှတုံမြို့နယ်မှာစစ်ကောင်စစ်တပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်တွေလည်းချိန်မှပျက်စီးခဲ့ပါတယ်။စစ်ကောင်စစ်လက်အောက်မှာတာဝန်ထမ်းဆောင်နေတဲ့လေတူရဲတွေအနေနဲ့ပြည်သူတွေဘက်ကနေပြန်ပြည့်ရည်ဖို့ကရနီပူးပေါင်းတပ်တွေကဖမ်းဆီးထားတဲ့လေယာဉ်မှုဘုံမှုခိုင်ကြမ်းမှုကတိုက်တွန်းလိုက်ပါတယ်။အယောတီချန်ကန်ဂျီတောင်မြို့နယ်မှာစိတ်ပြည့်ရဲလုံကအကြွအုံပြုဖို့လိုအပ်တဲ့ဆက်သုံးစီရီကိုရက်ကျဲအုတ်ချုပ်ရင်မထောက်ခံစားနေဝေယူနေရတယ်လို့လေသမားတွေကပြောပါတယ်။တင်းပေးပုတ်ချက်ချင်းမှာတော့တိုက်ပွဲပေါ်ဆောင်နေတဲ့တဖက်မှာအရက်သားပြည်သူတွေကိုကာကွယ်ဖို့ကြော်လိုင်းရဲ့အဖွဲ့အစည်းတွေကို NUG ရဲ့တပ်သားကတတိပေးပြောဆိုလိုက်တဲ့ဆိုတဲ့တင်းပေးပုတ်ချက်ကိုကြားကြရမှာပါ။အခုတော့တင်းတွေကိုကျမနဲ့အတူကိုပြသတင်ဆက်တော့မှာပါ။စစ်ကောင်စီတပ်ကဘူဂျီတယောက်နဲ့တပ်သား၄ယောက်ဟာလက်နက်ခဲယမ်းတွေနဲ့တူ KNU နဲ့လာရောက်ပူးပေါင်းခဲ့ပါတယ်။ကရင်မျိုးသားစည်းရုံး KNU တပ်မဟာ6ဒူးပလာခရိုင်လက်အောက်ခံတပ်ဖွဲ့ဝင်တွေစီကိုလာရောက်ပူးပေါင်းခဲ့တာလို့ KNU ဗဟုကမနေ့ကထုတ်ပြန်ထားပါတယ်။စစ်ကောင်စီတပ်မလေးလေးလက်အောက်ခံခမာယာတရားနဲ့တပ်ရင်းကဘူဂျီကျော်ဘူဘူဟိုင်းစေတပ်သားအောင်မျိုးဝင်တတအောင်ကိုမင်းတို့ဟာလက်နက်ခဲယမ်းတွေနဲ့တူဒီဇင်ဘာလ18ရက်ကလာရောက်ပူးပေါင်းခဲ့တယ်လို့အဲ့ဒီနေ့မှာပဲစစ်ကောက်စီတပ်ရဲ့တပ်ရင်း1022တပ်နယ်လေးက BGF တပ်သားစောပီ2ခေါ်တော့ဘရာကလက်နက်ခဲယမ်းတွေနဲ့လာရောက်ပူးပေါင်းခဲ့တယ်လို့ပြောပါရယ်တပ်ပြင်းဒီဇင်ဘာလ15ရက်နေ့ကလည်းတပ်ရင်း1022တပ်နယ်လေးက BGF တပ်သားကောင်းဆက်ထွန်းကလည်းလက်နက်ခဲယမ်းတွေနဲ့သူလာရောက်ပူးပေါင်းခဲ့တယ်လို့ KNU ကဆိုပါရယ်လက်နက်တွေနဲ့သူလာရောက်ပူပေါင်းတဲ့စစ်ကောင်စီတပ်ဖွဲ့ဝင်9ယောက်ကို KNU တပ်မဟာ6ဒူပလာခရိုင်ကထပ်ပန့်ငွေပေးအပ်ခဲ့တယ်လို့ KNU ဗဟုကပြောပါရယ်။ရှမ်းပြည်နယ်မြောက်ပိုင်းမှတုံမြို့နယ်မှာစစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတယောက်ထိခိုက်ဒဏ်ရာရရှိခဲ့ပြီးလူနေအိမ်တွေလည်းချိန်မှပျက်စီးခဲ့တယ်လို့ဒေသခံတွေကပြောပါရယ်။မတုံမြို့မှာတအားမျိုးသားလူမျိုးရဲ့တပ်မတော် TNL ရဲ့နဲ့စစ်ကောင်စီတပ်သူအကြားပြီးခဲ့တဲ့ဒီဇင်ဘာလ19ရက်နေ့ကစိုက်ပွဲပြင်းထန်စွာစတင်ဖြစ်ပွားခဲ့ပါရယ်။တိုက်ပွဲတွင်စစ်ကောင်စီတပ်ရဲ့လေကြောင်းတိုက်ခိုက်မှုနဲ့လက်နက်ကြီးပစ်ခတ်မှုတွေကြောင့်ဒေသခံတွေထိခိုက်ဒဏ်ရာရရှိခဲ့တဲ့အပြင်ဖုန်ကြီးကျောင်းနဲ့လူနေအိမ်တွေလည်းချိန်မှပျက်စီးခဲ့တယ်လို့ဆိုပါတယ်။လက်ရှိဒီဇင်ဘာလ22ရက်နေ့ဒီနေ့အချိန်ချင်းမန္တုံမြို့ချင်းမှာတိုက်ပွဲတွေပြင်းထန်စွာဆက်လက်ဖြစ်ပွားနေတယ်လို့ဒေသခံတွေကဆိုပါတယ်။စစ်ကောင်စီလက်အောက်မှာတာဝန်ထမ်းဆောင်နေတဲ့လေတရဲတွေအနေနဲ့ပြည်သူတွေဖက်ကနေပြန်ပြေးရတည်ဖို့ကရနီပူပေါက်တပ်တွေကဖမ်းဆီးထားတဲ့လေရင်မှုဘုံမှုခိုင်တပ်မှုကတိုက်တွန်းလိုက်ပါတယ်။ကရနီပြည်ခြားကာလအုပ်ချုပ်ရေးကောင်စီ IEC ကဒီဇင်ဘာလ20ရက်နေ့ကထုတ်လွှင့်ခဲ့တဲ့လေရင်မှုဘုံမှုခိုင်တန့်မှုနဲ့တွေ့ဆုံမေးမြန်းထားတဲ့ရုပ်သံထဲမှာသူကတိုက်တွန်းပြောဆိုလိုက်တာဖြစ်ပါတယ်။ဘုံမှုခိုင်တန့်မှုကလေတရဲတွေအနေနဲ့ကျူးလွန်ခဲ့တဲ့အမှားတွေကိုပြန်ပြီးဖတ်ဆဲဖို့နဲ့လေတရဲတွေရဲ့ဂုံတိုက်ခါကိုလည်းထိန်းသိမ်းနိုင်ဖို့ပြည်သူတွေဖက်ကနေပြန်ပြီးရတီဖို့တိုက်တွန်းလိုတယ်လို့ပြောပါတယ်။ဒါအပြင်သူရဲ့လောက်ရတွေအတွက်နောင်တရပြီးပြည်သူတွေကိုလည်းတောင်းပန်တယ်လို့လေရင်မှုဘုံမှုခိုင်တက်မှုကဆိုပါတယ်။သူ့အနေနဲ့သူ့ကြောက်တေးကြီးပျက်စီးသွားတဲ့မိသားစုဝင်တွေနဲ့အိုးမဲအိမ်မဲဖြစ်သွားရတဲ့မိသားစုတွေတကွဲတပြားဖြစ်သွားရတဲ့မိသားစုတွေကိုတောင်းပန်တယ်လို့ပြောပါတယ်။နိုဝင်ဘာလစောပိုင်းကလေရင်မှုဘုံမှုခိုင်တက်မှုနဲ့ဗိုလ်ဇာနီမောင်နှံတို့ဦးမောင်းနေလာတဲ့လေရင်ဟာလိုက်ကော်မြို့ဖျားဖြူတိုက်ပွဲအတွင်းမှာဂရီနီတပ်ပေါင်းစုတွေရဲ့ပစ်ချတာကိုခံခဲ့ရပြီမဲ့လေရင်မှုဦးကတော့ထွက်ပြေးလွတ်မြောက်သွားခဲ့ပါတယ်။ဒါပေမဲ့နိုဝင်ဘာလ19ရက်နေ့မှာလေရင်မှုဘုံမှုခိုင်တပ်မှုကိုဂရီနီပူပေါက်တပ်ဖွဲ့တွေကဖမ်းဆီးရမိခဲ့ပါတယ်။သူနဲ့တွဲဖက်လေရင်မှုဗိုလ်ဇာနီမောင်ကတော့ထွက်ပြေးလွတ်မြောက်သွားပြီလားတေသွားပြီလားဆိုတာကိုဒီနေ့အထိမသိရသေးပါဘူး။ဧရာဝတီတိုင်းကန်ဂျီတောင်မြို့နယ်မှာစိုက်ပျိုးရဲလုံကအတွက်အုံပြုဖို့လိုအပ်တဲ့73စီရီကိုရက်ကျဲအုတ်ချုပ်ရင်မှုထောက်ခံစာနဲ့ဝေယူနေရတယ်လို့လေသမားတွေကပြောပါတယ်။ဆောင်းစပါစိုက်ပျိုးရမှာမဖြစ်မနဲ့အုံပြုဖို့လိုအပ်တဲ့စီကိုဝေယူဖို့အတွက်ရက်ကျဲအုတ်ချုပ်ရင်မှုစီမှာထောက်ခံစာတောင်းရတဲ့အပြင်ထောက်ခံစာအတွက်တစ်ဆောင်ကိုငွေကျပ်1000ပါပေးရတယ်လို့ကန်ဂျီတောင်မြို့နယ်ကလေသမားတွေကပြောပါတယ်။စီကိုကျေးရွာအုတ်ချုပ်ရင်မှုရဲ့ထောက်ခံစာနဲ့ရောင်းချတဲ့အတွက်လေဆိုင်ဧကပေါ်မူတည်ပြီးရေတခါတွင်းရင်ကုန်ကြနိုင်တဲ့စီပမာဏကိုတွက်ချက်ပြီးပ
ဤဆောင်အောင်ရောင်းချပေးဖို့လိုအပ်တယ်လို့ဒေသမားတချို့ကဆိုပါတယ်။ဆောင်းစပါတဲ့ဧကအတွက်ရေသွင်းဖို့73ကလန်ခတ်အသုံးပြုရတဲ့အတွက်ရက်ကျဲအုပ်ချုပ်ရေးမှုရဲ့ထောက်ခံစာနဲ့ရောင်းချပေးတဲ့စီဟာဒေဧကစပါစိုက်ခင်အတွက်ရေတကြိမ်သွင်းဖို့အတွက်ပဲလုံလောက်မှုရှိတယ်လို့ဆောင်းစပါစိုက်ပြုတဲ့ဒေသမားတွေကပြောပါတယ်။ဒါကြောင့်အမှန်တကယ်ရေသွင်းဖို့လိုအပ်နေတဲ့လေသမားတွေကတော့73စီကိုလုံလောက်စွာမရရှိတဲ့အတွက်အခက်အခဲကြုံတွေ့နေကြရပြီးစီဆိုင်ကြီးတွေကလည်းဈေးကြီးပေးဝေးယူတုံ့ဆွေးနေရတယ်လို့ဆောင်းစပါးစိုက်ပြုတဲ့လေသမားတွေကပြောပါတယ်အခုတော့တင်ပြပို့ချက်ကိုကြားကြရမှာပါတော်လည်းတပ်ဖွဲ့တွေကမြို့တိန်တိုက်ပွဲတွေနဲ့စကန်တိန်တိုက်ပွဲတွေကိုဆက်တိုက်လှုံ့ဆော်လာနိုင်တဲ့နောက်စစ်ကောင်စီတပ်ကအရကြပြည်သူတွေအပေါ်ပုံပြီးဥတီတိုက်ခိုက်လာနိုင်တဲ့အတွက်ခုခံတော်လန်စီရဲ့ရင်မှန်ချက်ကိုမမေ့ချဖို့တော်လည်းအဖွဲ့အစည်းတွေကို NUG ရဲ့တမတာကတတိပေးပြောဆိုလိုက်ပါတယ်။ဘာကြောင့်အခုလိုပြောဆိုလိုက်တာလဲ။ခုခံတော်လန်စီရဲ့ရင်မှန်ချက်ကဘာလဲ။တည်င်းအပြည့်စုံကိုတော့ကိုပီတာတက်ဆက်ထားပါတယ်ရှင်။မြို့သားညီညွတ်ရေးအစိုးရ NUG ရဲ့အင်ကာနေကပြုတ်လုခဲ့တဲ့39ကြိမ်မြောက်အစိုးရအဖွဲ့အစည်းအဝေးအဖွဲ့မိတ်ကွန်းမှာယာယီတမဒတ်ဒူဝါလက်ရှိလာကထက်သွင်းပြောကြားခဲ့တာဖြစ်ပါတယ်။ခုခံတော်လစစ်ရဲ့ရည်မှန်းချက်နဲ့ပတ်သက်ပြီး NUG ယာယီတမဒတ်ဒူဝါလက်ရှိလာကအခုလိုပြောပါတယ်။ခုခံတော်လစစ်အောင်ဘက်ကလည်းတစင်ပြီးတစင်တက်လာနိုင်လို့ရမှာဖြစ်တယ်လို့စစ်ကိုပဲမဟုတ်ပြုတ်ပြီးပြည်သူလူထုကိုတည်တူရှုတာမျိုးလုံးလို့မရဘူးဆိုတာအဓိကသာသိစေချင်ပါလေဒီအတိနဲ့ဒီတိချက်မှုဟာကျွန်တော်တို့အစိုးရဘက်တစ်ခုအဓိကသိနားလည်လို့မရပါဘူးပြည်သူလူထုနဲ့မြင်ပြမှာတည့်ရထိထဆက်ဆက်နေတဲ့ပြည်သူအုပ်ချုပ်ရေးအဖွဲ့တွေနဲ့ပြည်သူကာကွယ်ရေးအဖွဲ့တွေကလဲလဲလဲနဲ့လိုက်နာသိရှိအောင်ကျွန်တော်တို့လှုပ်ဆောင်ရမှာဖြစ်ပါလေအရတားပြည်သူတွေကိုအကာအကွယ်ပေးရေးဟာခုခံတော်လာစစ်ရဲ့ရည်မှန်းချက်ဖြစ်တယ်လို့ဒူဝါလက်ရှိလာကဆိုပါတယ်။ဒါကြောင့်တိုက်ပွဲတွေပေါ်ဆောင်ရမှာပြည်သူလူထုထိခိုက်မှုအ ਨੇ ဆုံးဖြစ်အောင်လှုပ်ဆောင်ကြဖို့လဲ NUG ရဲ့တမဒကအခုလိုဆက်ပြောပါတယ်။လက်နဲ့ချင်းခုခံတော်လာညတဲ့အခါလူထုအထိနာမှုအ ਨੇ ဆုံးအနှိမ့်ဆုံးဖြစ်ဖို့အတွက်ကျွန်တော်တို့အမြဲတစေဂရုပြုရမယ်လို့ပြောချင်ပါတယ်။ကျွန်တော်တို့ဟာခုခံတော်လည်ရေးစစ်ကိုဆွနှွေးနေတဲ့အတိုင်းမိမိတို့ရဲ့ဂရုဏာတရားကိုမင်းဖြောက်ထားလို့မရဘူးဆိုတာတတိချက်ကိုလိုပါတယ်ကျွန်တော်တို့ဟာခုခံတော်လည်ရေးစစ်ကိုဆွနှွေးရမှာမုံမဲ့စွာနဲ့ဆွနှွေးနေကြတာမဟုတ်ပါဘူးလက်နဲ့ကြရလေရလမ်းစဉ်ကိုဆွဲခဲ့ရချင်းမှလည်းတော်လည်ရဲ့မုံမဲ့စွာနဲ့ခြေတက်နေကြတာမဟုတ်ဘူးတရားတော်စစ်ကြီးစင်ွတ်များကိုလိုက်နာပြီးလူထုကိုကာကွယ်စောင့်ရှောက်ကြရမှာဖြစ်ပါလေ။ဒါကြောင့်ကျွန်တော်တို့အမျိုးသားအစိုးရအနေနဲ့မူမဲ့တော်တော်လည်ရေးလမ်းစဉ်မျိုးကိုဘယ်တော့ခါမှရှင်းတော့မဟုတ်ဘူးလို့ပြောချင်ပါလေ။ရှမ်းပြည်နယ်မြောက်ပိုင်းမှာညီနောင်မဟာမိတ်သုံးဖွဲ့ရဲ့တစ်တုံရနှစ်ခွန်စစ်စင်ရေးဂရင်းနီပြည်မှာဂရင်းနီတော်လည်ရေးအင်အားစုတွေကတစ်လေးလုံးစစ်စင်ရေးစတင်လိုက်တဲ့နောက်ပိုင်းမှာတော့တနင်္ဂနွေလုံးအတိုင်းအတာနဲ့တိုက်ပွဲတွေပိုပြီးကျယ်ပြန့်လာခဲ့ပါတယ်။တိုက်ပွဲတွေပိုပြီးကျယ်ပြန့်လာတဲ့ဖက်မှာတော့အာနာတိတ်စစ်ကောင်းဆောင်ဟာစစ်ရေးပဋိပက္ခတွေကြားကအယက်တားပြည်သူတွေအပေါ်စစ်ရေးပြင်းမှအယက်တားပြင်းမှမခွဲခြားပဲပိုပြီးဥတီတိုက်ခိုက်နေပြီးအဲဒါလိုတိုက်ခိုက်မှုတွေကိုအကအကွယ်ပေးနိုင်အောင်အစွမ်းကုန်ကြိုးစားဖို့လိုတယ်လို့ NUG ရဲ့တမဒကပြောပါတယ်။ဒီနေ့တဲ့အစီအစဉ်ကိုဒီမှာပြန်နာမှာဖြစ်ပါရရှင်။တိုင်းဒေသတွေထဲကအဖြစ်ပြက်တွေနဲ့ဆက်ဆက်တဲ့တည်င်းတွေကိုတည်င်းနေမီဒီယာကွန်ရဲ့ဝိုင်းတော်သားတွေကတင်ဆက်ပေးခဲ့တာဖြစ်ပါတယ်။တည်င်းနေမီဒီယာကွန်ရဲ့တည်င်းဌာနရဲ့ Focus Win ချက်တွေကိုနားဆင်နေကြတဲ့မိဘပြည်သူအားလုံးရှင်လန်းချမ်းမြေ့ကြပါစေရှင်။